တက္ကသိုလ်ဝန်ထမ်းအောင်စင်ရင်းတွေကိုလာမယ့်ဩဂတ်စ်လပထမပတ်အတွင်းမှာထုတ်ပြန်နိုင်မှုမျှော်မှန်းထားတယ်လို့အခြေခံပညာဦးစီးဌာနမှညွှန်ချုပ်ဦးကိုလေးဝင်းကအခုလိုပြောပါတယ်။ဆက်ပြီးတော့ဖြေလွှာချက်မှာကကျွန်တော်ဂျွန်လ9ရက်နေ့ကစစ်ပါမယ်16ရက်နေ့မှာပြီးပါမယ်ဂျွန်16မှာပြီးပါမယ်ပြီးရင်ဂျွန်16ပြီးလို့ချင်းတော့အဖြေလွှာရေးဆက်တာပြီးသွားပြီဒါပေမဲ့အဲ့မှာပြန်ပြီးတော့ recode လောက်တာပေါ့နော်ကုတ်တွေပြန်ခွာရမယ်ပြန်ခွာပြီးတော့မှဒါကုတ်တွေခွာပြီးတော့ပြန်ပြီးတော့အောင်ရင်းလောက်တာအထိကကျွန်တော်တို့ကျွန်တော်တင်ဇူလိုင်လအတွင်းမှာတော့ကျွန်တော်တို့အောင်ရင်းထွက်ဖို့ကပ်ပါတယ်ဇူလိုင်လအတွင်းမှာဖြစ်ချင်မှဖြစ်နိုင်ပါမယ်အနည်းဆုံးသူကတော့ဒါသူတို့58ရက်လောက်လိုတယ်လို့ပြောပါတယ်ဒါထက်တန်းပညာဦးစီးတာဟိုအခြေခံအဆင့်မြင့်ပညာဦးစီးဌာနပေါ့နော် Higher Education Department ကသူတို့ရဲ့ဒါဟိုဆွဲထားတဲ့ပလင်ရဆိုလို့ချင်းအဲရက်50ကျော်လောက်လိုပါလိမ့်မယ်လိုတော့ကျွန်တော်တို့ဟိုဖြစ်ဖို့များတာတော့ August လပထမပတ်ပေါ့နော်ပထမပတ်အတွင်းပေါ့အလယ်တန်းအကြောင်းတွေဖွင့်တဲ့ကာလလောက်မှာကျွန်တော်တို့ဟိုထုတ်နိုင်ပါလိမ့်မယ်တက္ကသိုလ်ဝန်ထမ်းအဖြေလွှာစစ်ဆေးမှုမှာပါဝင်တဲ့ဆရာဆရာမအတွေကိုတော့အပြောင်းလဲမရှိဘဲမူလအစီအစဉ်တိုင်းသာစစ်ဆေးဖို့လှုပ်ဆောင်နေတယ်လို့လည်းသိရပါတယ်။နော်ရန်ကုန်ဆိုရင်ကျွန်တော်တို့ဒဂုံတက္ကသိုလ်ကြီးတယ်ရန်ကုန်တက္ကသိုလ်ကြီးတယ်အဲ့တက္ကသိုလ်တွေကအဆောင်နေပါပဲကျွန်တော်တို့အခြေခံဆရာဆရာမတွေကနေထိုင်ပြီးတော့မှအဲကျွန်တော်တို့ပေါ့နော်နေထိုင်ပြီးတော့မှကျွန်တော်တို့ဟိုဒီစာစစ်တဲ့လုပ်ငန်းတွေကိုဆောင်ရွက်ကြမှာဖြစ်ပါတယ်။အဲ့တော့အဲ့ဒီမှာအကုန်လုံးကကျွန်တော်တို့ဟိုစာချက်ဖို့အတွက်တက်ဆိုင်ရာဌာနတွေတွားရင် digital thermometer နဲ့အပူချိန်တိုင်းတာတို့လက်ဆေးတာတို့ဒါတာတွေအကုန်လုံးကတော့သူကျန်းမာရေးနဲ့အကစားဝန်ကြီးဌာနတတ်မှတ်ထားတဲ့အတိုင်းဆောင်ရွက်မှုဖြစ်ပါတယ်။တချို့ပေါ့နော်ဥမာဆောင်မရီပဲနဲ့ဟိုအပြင်က transportation နဲ့တွားမယ်ဆိုရင်တတ်မှတ်တဲ့ transportation စီးမင်းစီးကားညာကားတစ်စီးမှဆိုရင်ဥမာအရင်တော့လူ40စတဲ့ဆို20ပဲတင်ပြီးတော့ mass တက်ပြီးတော့အဲ့လိုတဲဖို့မှုတွေလုပ်ဖို့အတွက်လည်းပဲကျွန်တော်တို့ဘက်ကလိုအပ်ရန်အကူအညီပေးဖို့ရှိပါတယ်။နှစ်စဉ်ဇွန်လမှာတက္ကသိုလ်ဝန်ထမ်းအောင်စင်းထွက်ခဲ့ပြီးမဲ့လေ2020ခုနှစ်မှာတော့ COVID-19 ရောဂါပိုးကြောင့်လူစုလူဝေးမလုပ်ဖို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့အတွက်ကြောင့်အဖြေလွှာစစ်ဆေးမှုလည်းနောက်ကျပြီးတော့အောင်စင်းထွက်လည်းနောက်ကျခဲ့ရတာပဲဖြစ်ပါတယ်။ဒါအပြင်အင်းကနေစာစစ်ဌာနကိုနေ့စဉ်လာရောက်စစ်ဆေးမဲ့ဆရာဆရာမတွေအတွက်လိုအပ်တဲ့သေယူပို့ဆောင်ရေးအစီအစဉ်တွေကိုကျန်းမာရေးဝန်ကြီးဌာနရဲ့လက်ညွန်ချက်အတိုင်းသာစောင့်ရက်သွားမှာဖြစ်တယ်လို့လည်းသိရပါတယ်ရှင်။